ပြီးခဲ့တဲ့ဩဂလာတွင်မြန်မာနိုင်ငံအတွင်းမှာရေကြီးခြင်းမြေပြိုခြင်းစတဲ့သဘာဝပေးအန္တရာယ်ကြောင့်လူဆောင်အုပ်တည်ဆုံးပြီးနှစ်တောင်း900ကျော်ဒုက္ခရောက်ခဲ့တယ်လို့မြန်မာနိုင်ငံမိသက်ဦးစီးဌာနမှသိရပါဗျ။ဩဂလာတွင်သဘာဝပေးအန္တရာယ်ကြောင့်အင်ဂျင် 900ဖြစ်စဉ်နှစ်ကြိမ်၊လေပြင်းတိုက်ခတ်တဲ့ဖြစ်စဉ်ခုနှစ်ကြိမ်၊ရေကြီးဖြစ်စဉ်ဆယ်ခုနှစ်ကြိမ်၊ရေရင်နစ်မြုပ်ဖြစ်စဉ်နှစ်ကြိမ်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့လိုဖြစ်ပွားခဲ့ရမှာမုံပြင်းနယ်ကြိုက်ထုံမြို့နယ်ကြိုက်ချီယူတောင်ပေါ်မှာမိုးတီထန်စွာရွာသွန်းတဲ့အတွက်ရသေးတောင်ကြီးကနေကြိုက်ချီယူလမ်းသစ်မှာမြေပြိုကျမှုဖြစ်ပွားခဲ့ပြီးလူနက်
piang shui nitai ge jaya re lu ti ya ba de ogula twin ma tabawa be anery ne ma dot sa ti kai mu re ma pagu dai data ji ma a mya song pit paw ga bi sakai dai data ji ma dutiya a mya song mon bi ne ne manli dai data ji ma tatiya a mya song pit paw ga re lu ti ya ba de